မင်္ဂလာပါပေါ်မြန်မာ Facebook ပေးနဲ့ YouTube channel တို့ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ရီယယ်မက်ဒရစ်အသင်းဟာကမ္ဘာအကြီးအကျယ်ဆုံးကလပ်အသင်းတွေအတတဲမှာဒါကြောင့်မလို့ရီယယ်မက်ဒရစ်မှာကစားဘူးတဲ့ကစားသမားတွေဆိုရင်ပြည်သက်တွေကျွန်တော်များသိကြရတယ်မဆမ်းပါဘူးဒါပေမဲ့ဒီနေ့မှာတော့ထူးထူးခြားခြား အခုပြပေးသွားမယ့်ကစားသမားတွေကတော့ရီယယ်မက်ဒရစ်မှာကစားဘူးတာတိလိုက်ရရင်တင့်နေတဲ့အန်အော်မီတော်မှာဖြစ်ပါတယ်နံပါတ်1ဂျူအန်ဖရန့်အက်တလက်တီကိုမက်ဒရစ်အသင်းမှာကာလရှည်ကြောင်းကစားခဲ့တဲ့ကစားသမားကြီးဂျူအန်ဖရန့်အနေနဲ့ရီယယ်မက်ဒရစ်အကယ်ဒမီမှာပညာစည်းပူးခဲ့တယ်ဆိုရင်ပြည်သက်တွေအားလုံးပဲအန်အော်နေမလားဂျူအန်ဖရန့်ကအသက် 16နှစ်အရွယ်မှာရီယယ်မက်ဒရစ်အကယ်ဒမီကိုရောက်ရှိခဲ့တယ်သူပါ2004ခုနှစ်မှာတော့ဂျူအန်ဖရန့်ကို အောဆာဆူနာအသင်းကယူရို9000ခွဲယူခဲ့ပါတယ်2019ခုနှစ်မှာတော့ဂျူအန်ဖရန့်ကအက်တလက်တီကိုမက်ဒရစ်အသင်းကိုရောက်ရှိသွားခဲ့ပြီးမက်ဒရစ်မြို့ခံအသင်းမှာကာလရှည်ကြာစွာကစားခဲ့ပါတယ်လက်ရှိမှာတော့ဂျူအန်ဖရန့်ကဘောလုံးလုံးကားကနေအနာယူသွားခဲ့ပြီဖြစ်ပါတယ်နံပါတ်2မာကော့စ်အလွန်ဆိုလက်ရှိချက်စီအသင်းမှာဘေးဒေါမန်ခန်စင်းနဲ့တိုက်စစ်ပိုင်းတို့မှာဟန်ချက်ညီစွာနဲ့တကြောပြန်ချီစွမ်းန
ှိခဲ့တာပါအလွန်ဆုံးအနေနဲ့ရီးယပထမအသင်းကြီးအတွက်တက်လှမ်းနိုင်ခဲ့ပေမဲ့ထိုစဉ်ကာလကညပြလာတဲ့ကျယ်ဝင့်ကစားသမားတွေထဲမှာအလွန်ဆုံးအနေနဲ့တိုးမပေါက်နိုင်ခဲ့ပါဘူး2011ခုနှစ်မှာတော့အလွန်ဆုံးဟာဘော်ဒန်အသင်းကိုပြောင်းရွှေ့သွားခဲ့ပါတယ်ထိုမှာတစ်ဆင့် Serie A ကလပ် Fiorentina အသင်းကိုအလွန်ဆုံးရောက်ရှိခဲ့ပြီးတော့နောက်ဆုံးမှာ Chelsea အသင်းကိုရောက်ရှိလာခဲ့တာပါ Chelsea အသင်းကတော့အလွန်ဆုံးရဲ့အကောင်းဆုံးခြေစွမ်းတွေကိုအပြည့်အဝသုံးစွဲခွင့်ရတဲ့အသင်းလို့ဆိုရမှာဖြစ်ပါတယ်နံပါတ်3 Danny Barrio လွန်ခဲ့တဲ့နှစ်တွေအတွင်းမှာ La Liga ရဲ့အကောင်းဆုံးကွင်းလှည့်လူထဲမှာပါဝင်ခဲ့တဲ့ Danny Barrio ကိုတော့ Valencia အသင်းနဲ့ပဲတွဲပြီးတော့အားလုံးကသိကြပါတယ်လင်းစီယာအသင်းမှာလည်းပါရီဂျိုကအသင်းကောင်းဆောင်ဖြစ်တာမွန်ယူခဲ့တာပါလက်ရှိမှာတော့ပါရီဂျိုကဗီလာရီယယ်အသင်းမှာကစားနေပါတယ်ပါရီဂျိုအနေနဲ့ရီယယ်မက်ဒရစ်လူငယ်အသင်းကိုအသက်16နှစ်အရွယ်မှာရောက်ရှိခဲ့ပါတယ်ပါရီဂျိုအနေနဲ့ရီယယ်မက်ဒရစ် B အသင်းရီယယ်မက်ဒရစ်စီနီယာအသင်းကြီးတို့စီကိုတစ်စင်းမီတစ်စင်းတက်နိုင်ခဲ့ပေမဲ့နေရာရရှိခဲ့ခြင်းတော့မရှိပါဘူးပါရီဂျိုကရီယယ်မက်ဒရစ်အသင်းကြီးအတွက်စုစုပေါင်း9ပွဲကစားခွင့်ရခဲ့ပါတယ်နံပါတ်4ဖာဗီညိုလီဗာပူးမှာကစားနေတဲ့ဖာဗီညိုကရီယယ်မှာကစားခဲ့ဘူးလားဟုတ်ကဲ့အဲ့ဒါကတော့တကယ်ပါဖာဗီညိုအနေနဲ့ဘရာဇီးကလပ်ဖလူမီနစ်အသင်းကနေပြီးတော့ရီယယ်မက်ဒရစ်လူငယ်အကယ်ဒမီစီကိုရောက်ရှိလာခဲ့တော့ပါဒါပေမဲ့အဆိုပါအချိန်တုန်းကဖာဗီညိုကစားနေတာကနောက်ခံလူအတွင်းလူနေရာဖြစ်ပါတယ်ကွင်းလယ်မှာကစားနေတဲ့ဖာဗီညိုရဲ့အရေးချင်းတွေကိုအဲ့ဒီအချိန်ကာလတုန်းကတော့ဘသူကမှသတိမထားမိခဲ့ကြဘူးလို့ပြောလို့ရပါတယ်အဲ့ဒီကာလကရီယယ်မက်ဒရစ်နီးပြားဖြစ်တာဝန်ယူခဲ့တဲ့နီးပြမော်ရီညိုကဖာဗီညိုကိုရီယယ်အသင်းကြီးအတွက်ခေါ်ယူခဲ့ပေမဲ့ဖာဗီညိုအနေနဲ့ပွဲစဉ်တစ်ပွဲသာကစားခွင့်ရခဲ့ပါတယ်2015ခုနှစ်မှာတော့ဖာဗီညိုဟာမိုနာကိုအသင်းကိုရောက်ရှိသွားပြီးတော့ဒိုမာတစ်စင်နီးပြရာဂန်ကတော့လက်အောက်ကိုရောက်ရှိသွားတဲ့အချိန်မှာတော့လီဗာပူးအသင်းမှာကမ္ဘာအဆင့်ကွင်းလယ်ကစားသမားတူဖြစ်လာခဲ့ပါတော့တယ်နံပါတ်5ဂျူအန်မာတာချက်စီမန်ယူတို့လိုမျိုးကမ္ဘာကျော်အသင်းတွေမှာကစားရတဲ့ကမ္ဘာအကောင်းဆုံးကွင်းလယ်ကစားသမားတူဖြစ်တက်တည်ပြနိုင်ခဲ့တာကဂျူအန်မာတာပဲဖြစ်ပါတယ်ဂျူအန်မာတာကရီယယ်မက်ဒရစ်အကယ်ဒမီစစ်စစ်ကစားသမားဖြစ်ပါတယ်မာတာအနေနဲ့အသက်15နှစ်အရွယ်မှာရီယယ်အကယ်ဒမီကိုရောက်ရှိလာခဲ့ပါတယ်။ဒါပေမဲ့မာတာအနေနဲ့ရီယယ်အသင်းကြီးကိုမရောက်ရှိနိုင်ခဲ့ဘဲနဲ့ရီယယ်ဘီအသင်းတို့သာကစားပေးခဲ့ရဖြစ်ပါတယ်။2009ခုနှစ်မှာတော့မာတာကလာလီဂါကလပ်ဗလင်စီယာအသင်းစီကိုရောက်ရှိသွားခဲ့ပြီးထိုမှာတစဉ်ချက်စီနဲ့မန်ယူအသင်းတို့ရဲ့ကစားသမားတူဖြစ်လာခဲ့တာပါ။နံပါတ်6ဆင်မူရယ်အီတူရီယယ်မက်ဒရစ်အသင်းရဲ့အခါသေးဆုံးပြိုင်ပွဲကြီးဘာစီလိုနာအသင်းမှာအမြင့်မားဆုံးဆွမ်းဆောင်မှုတွေကိုရရှိခဲ့တဲ့ဆင်မူရယ်အီတူဟာလည်းတကယ်တော့ရီယယ်အကယ်ဒမီထွက်ကစားသမားတစ်ယောက်ဖြစ်ပါတယ်။ရီယယ်အကယ်ဒမီကို1996ခုနှစ်မှာရောက်ရှိခဲ့တဲ့အီတူကရီယယ်ဘီအသင်းအတွက်ကစားခွင့်ရခဲ့ပါတယ်။ဒါပေမဲ့1998ခုနှစ်မှာရီယယ်ဘီအသင်းကစပိန်ဆင့်3 league ပြိုင်ပွဲစီကန်ဒါဘီကိုတန်ဆင်ခဲ့ရပါတယ်။ထိုစဉ်ကာလကစီးမြင့်တွေရစီကန်ဒါဘီပြိုင်ပွဲကဥရောပနိုင်ငံကမဟုတ်တဲ့ကစားသမားတွေကိုပါဝင်ခွင့်မပြုတာကြောင့်လီဂါနဲ့အသင်းကိုအငှားချခဲ့ရတာဖြစ်ပါတယ်။ထိုမှာတစ်စင်အက်စပန်ညိုမာယော့ကာအသင်းတို့မှအငှားထွက်ကစားခဲ့ပြီးတော့မာယော့ကာအသင်းကအပိတက်ခေါ်ယူခဲ့ပါတယ်။မာယော့ကာအသင်းကခြေစွမ်းတွေကိုသဘောကျတာကြောင့်ဘာစီလိုနာအသင်းက2004ခုနှစ်မှာအီတူကိုခေါ်ယူခဲ့ပါတယ်။အီတူကိုရီယယ်မက်ဒရစ်မှာကစားခဲ့ဘူးတာကိုလူမသိခဲ့ကြတာကတော့ရီယယ်မက်ဒရစ်အသင်းကြီးအတွက်ပါဝင်ကစားခွင့်မရတာကြောင့်ပဲဖြစ်ပါတယ်။ဟ
Okay, but aku bila begini agak ro. Real Madrid makan sahaja bermain. Tercakap ini mah awam yang baru yang sini kasat mahu ikam bermain pergi. Nampaknya aku lumiu sewa sahaja. Kau ni agak sahaja ini kau tercakap bermain pergi. Semalam ye, banyak mah Facebook ini YouTube channel kau ni tercakap bermain pergi.